ရွှေကိုဝယ်စရာမလိုပဲမိမိနေအိမ်မှာပဲလွယ်ကူရိုးရှင်းစွာရွှေတုံးရွှေခဲတွေပြုလုပ်နေပထမဆုံးကျေး80ရာခိုင်နှုန်းကိုမီးပြင်းပြင်းနဲ့အရေးဖြော်ရပါမယ်။ပြီးရင်တော့ကျေးတွေအယောင်တောက်လာစေဖို့အလူမီနီယံ15ရာခိုင်နှုန်းကိုလည်းကျေးရည်ထဲမှာထည့်ကအရေးဖြော်ရပါမယ်။ပြီးရင်တော့ခိုင်ခန့်စေဖို့ဇင့်10ရာခိုင်နှုန်းထည့်ကကျေးရည်တွေဝါဝင်းနေရာကနေနေရဲလာအောင်အရေးကြိုးပေးရမှာပါ။နောက်ပြီးရင်တော့အယောင်ညင်မြတောက်ပစေဖို့ဆီလီနီယံ9ရာခိုင်နှုန်းကိုနောက်ဆုံးအနေနဲ့ထည့်ပေးရပါမယ်။ထည့်ထားတဲ့တပ်တုတွေအားလုံးအရေးပျော်သွားပြီဆိုရင်တော့ပုံစံခွက်သေးလောင်းထည့်ပြီးအေးခံရမှာပါ။အေးခဲသွားပြီဆိုရင်တော့ရွှေအစစ်နဲ့ခွဲလို့မရအောင်တူတဲ့လှုပ်ရွှေရပြီဖြစ်ပါတယ်။လူတော်တော်များများကလှုပ်ရွှေနဲ့ရွှေအစစ်ကိုခွဲခြားမသိနိုင်ပါဘူး။ဒါကြောင့်ဒီရွှေတုံးကိုယူပြီးအိမ်မှာထားကကြွားလို့ရပါတယ်။စိတ်ပါရင်လိန်စားလို့တောင်ရတာဖြစ်ပြီးတော့ဂျေးအောင်ရရင်တော့ကိုပြင်းနဲ့ကိုပါပဲလို့သတိပေးလိုက်ပါရရှင်။